အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဒီနေ့မှာတော့ Python ရဲ့ class နေ object တွေကိုဆက်ပြီးတော့ဆွေးနွေးတာဝယ်ရှိပါတယ်အဲ့တော့ Python class နေ object တွေပေါ့နော် Python ဒီ object oriented programming language OOP support လုပ်တယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့ဒီ Python ထဲမှာရှိတဲ့အရာရာတိုင်းနှိပါ object တွေအဖြစ်ရှင်းနေနိုင်တယ်ပြီးတော့ဒီ object တွေနဲ့ထည့်ပြီးတော့အသုံးလုပ်ရတယ်ပေါ့နော်ပြီးတော့သူ့ရဲ့ property တွေ method တွေเนาะဒါတွေအသုံးလုပ်ရမယ်အဲ့တော့ เนาะဒီဥပမာ class တခု class ဆိုရဲ keyword ကိုသုံးပြီးတော့ class တခု fan ဒီလို့ရတယ်ပေါ့နော်အဲ့တော့ဒါ created class ပေါ့တကယ်လို့မြန်အောင်ပါ class ဆိုရကြအောင် main class ဆိုပြီးတော့ fan ဒီလိုက်မယ်ပေါ့နော်ဒီပြီးတော့ variable တခုကို x ဆိုပြီးနာမည်ပေးထားမယ် 5 ပေါ့နော်ကဲဒီမှာနမူနာလေးကြည့်အောင်နော်အဲ့တော့ main class ကို print ထုတ်ဆိုရင်ဗာရမယ်ဆိုတော့ဒီမှာ class က main နဲ့က main class ဆိုတဲ့နေရာမှာရှိတယ်ပေါ့နော်အဲ့တော့ဒါမျိုးလေးပြပြပါ main class ကို print ထုတ်တာပေါ့နော်ဆိုရပါတယ်အဲထဲမှာသူ့ရဲ့ဒီ property name ရှိမယ်ပေါ့နော်အဲ့တော့ object တခုကို fan ဒီမယ်ဆိုရပါတယ်နော်ဒီ main class ကိုပဲခုန object တခုလုပ်ဖို့ fan ဒီမယ်အဲ့တော့ object name ကိုဒီမှာသူက p1 လို့ပေးထားတယ် p1 ဆိုရင်တဲ့သူက main class ဆိုပြီးတော့နော် main class ဆိုရဲခုန fan ထားတဲ့ကောင်းကိုသူ့သုံးမယ်အဲ့တော့ print p1.x x ကကုနာတက်မှတ်ပေးထားတဲ့ value ရှိနေပါတော့အဲ့တော့ဒီမှာပြန်လာပြီမကြည့်အောင်ခုနကတော့ print x sorry print main class တော့ကနော်ဒီ main ထဲမှာရှိတဲ့ main class ဆိုပြီးတော့ main class ပဲလာတာပေါ့နော်အခုကကျတော့အဲ့လိုမဟုတ်ဘူးကျွန်တော်တို့ဒီမှာ h tempo က 5 လို့တက်မှတ်ပေးထားတဲ့ဒါမူလတွေရပါတော့အဲ့တော့ဒီညမှာ p1 ဆိုတဲ့ကောင်ကိုဒီ main class ဆိုတဲ့ function နဲ့ပြန်တွဲပြီးပေးထားတယ်အဲ့တော့ main class .x ပေါ့နော်ဒါဆိုရင်သူကဘာဖြစ်မလဲ 5 ဖြစ်တဲ့အတွက် 5 ကိုပြပြီးပေါ့နော်ဒီရင်းတော့မထူးဆန်းသေးဘူးနော် ဟုတ်ပြီ နောက်တစ်ခုကတော့ initial function ပေါ့နော် IND ဒီ function ပေါ့အဲ့တော့ နောက်အပေါ်မှာကျွန်တော်တို့ပြောခဲ့တုန်းကတော့ဒါ ရိုးရိုးရှင်းရှင်းပုံစံလေးတွေပေါ့နော် အဲ့တော့ IND ဆိုတဲ့ဒီ base တင်ပါတဲ့ function တစ်ခုရှိတယ်နော် သူကဘာလုပ်လဲဆိုရင်ဒီစပြီးတော့ပေါ့နော် initial နော် initial state မှာပဲစပြီးတော့အလုပ်လုပ်တာပေါ့နော်အဲ့တော့ဒီမှာဆိုရင် तू က person ဆိုတဲ့နော် class တခုကို fan ထားတယ်ပြီးတော့ definition ကိုဒီမှာ IND ဆိုတဲ့ function နဲ့ပေးထားတယ်အဲ့တော့ self ရယ် name ရယ် age ရယ်ဆိုပြီးတော့ပေးထားတယ်နော် self.name ဆိုရင် name လို့ပေးထားပြီးတော့ self.x ဆိုရင် h လို့တက်မှတ်ပေးထားတယ် အဲ့တော့ p1 ကိုကြတော့ तू ကဒီ person ကိုပဲပြန်ခေါ်သုံးထားရယ်နော် class ကို အဲ့တော့ john 36 ဆိုပြီးတော့ပေးထားတယ် ဒါဆို p1.name ဆိုပါလဲ name လာမယ် p1.h ဆိုရင် a လာမယ်နော် အဲ့တော့ သူ့ကိုထုတ်ကြည့်မယ်ဆိုရင် तू ကဘယ်လိုထွက်သွားမလဲဆိုတော့ ဒီ john နဲ့ 36 ပဲထွက်သွားမှာပေါ့နော် ဘာလို့လဲဆိုတော့နော် ဒီမှာပေါ့နော် person 1 तू က name နဲ့ h ပဲပေးထားတာလीနော် အဲ့တော့ဒီမှာ john name က john ဖြစ်ပြီးတော့ h က 36 ဖြစ်တယ်ဆိုတော့เนาะဒါထွက်တာပေါ့အဲ့တော့ဒီမှာပဲနောက်ထပ် function လေးတစ်ခု ကို definition လုပ်လိုက်တယ် my function self for print my name is ဆိုပြီးတော့ self.name ဆိုတာကိုထည့်သုံးထားတာပေါ့နော်ဒါဆိုရင် my function ကို print ထုတ်တဲ့အခါမှာထွက်မလဲ my name is john ဆိုပြီးတော့ထွက်မှာပေါ့သူက h ကိုမသုံးထားသေးတဲ့အတွက်တော့เนาะဒီအသက်ကတော့ထွက်မှာမဟုတ်သေးဘူးပေါ့နော် my name is john ဆိုတာပဲတွေ့ရမှာဟုတ်ပြီနော်အဲ့တော့တကယ်လို့များအသက်ကိုထပ်ထွက်ရင် print ပေါ့အဲ i am ဆိုပြီးတော့ဒီမှာ self.h +gso ဆိုတဲ့ string ပေါ့နော်ထည့်လိုက်ရင်ရတယ် ဒါဆိုရင် my name is john i am 36 years old ဆိုပြီးတော့ထွက်လာမှာပေါ့နော်နောက်ပြီးတော့ object properties ကိုလည်းအဲ့လို modify လုပ်လို့ရတာပေါ့နော် p1.h40 ဆိုရင် 36 ကနေပြီးတော့ 40 ပြန်ဖြစ်သွားမှာပေါ့နော်ခုနကတော့ ပေးထားတာ 36 ဒါပေမဲ့ तू ကထပ်ပြင်လိုက်တယ် p1.h 40 ဒါဆိုရင် तू ကတကယ်လို့မြန် print p1.h ကိုထုတ်လိုက်ရင်ဘာဖြစ်သွားမလဲ 40 ဖြစ်သွားမှာပေါ့နော်
Taro matu jangan u, soro dah modify lalu jarak. Objek gua delete lalu sih, delete sobi ya, no dah pelan, ekong, atap jadang lah, no. Objek tu kulo delete sih, so ina naga dot sura di naga hamu paro ini, di objek tu kulo delete ni time yo dua bito nai no. Elu betul a MD silo mian u, dah jangan lu MD class tu kulo sah sih, awma pass sura di ni sah lalu jarak. Elu terbaru dia terlalu mian dari a jangan lu di sih mai. Jadi biar, sih biar kita sih dia tak mana. Di tiga ini lo, tapi lo mesti biar lo. Elo, tapi lebih projek ni lo dia kaca ini lo. Dah pobi lo, tung ni tu, puna le lah. Gua lo, dari sih biar ni dia tu, bawa sih dia tu. Biwa ini lo, nale mama bu. Tapi macam sih mah, sih hari ini lo, lebih lain lo cikai macam ini lo. Tenten mana, tu bawa ten terlalu tu bawa lah. Tapi lebih tu, lo gua aku senja biar lo lari kaca ini lo. Di tu bawa dia pobi nale lah. Aku lo lojer lo. Dah, terlalu banyak nale umah, no. Kita masih itu, jadi ang josia leh mahu, no. Nampak projek di logi jam ni, ekah cari ti langah, no. Abi, ti dengan jadi terlalu bawa. Alam eh, thank you baca, no. Di nampak dengan sama, no. Inheritance di itu sebiji, seni dalam ni. Aku lawat jero, no. Di class ni objektif, no. Class ni objekku, di ni apa bija bawa, thank you baca.